ဆရာမခင်ရင်သူရဲ့ဇာတ်တရားတော့မြမမူအနုလက်ရာတွေကိုပေါ်ကျူးတဲ့မြမဒလေးစရိုက်လေးတွေကိုပေါ်ကျူးတဲ့ဇာတ်လမ်းနေဖြစ်တယ်ဒီလိုဇာတ်လမ်းလဲကောင်းတဲ့ဇာတ်အိမ်လဲကြီးတယ်ဒီလိုမျိုးဇာတ်လမ်းကိုခါသုံးလုံးအနေနဲ့ရိုက်ခွင့်ရရိုက်ကူးခွင့်ရတာကိုလည်းကျမတို့ကျေးဇူးတင်တယ်အဓိကတော့ကိုခန့်စီသူရဲ့အစီအစဉ်တွေပဲအားလုံးလေနောက်ဇာတ်လမ်းတရုပ်ဆောင်မှုအားဖြင့်ပြောရင်တော့မတ်ခိုင်လေးရဲ့ဇာတ်ပါမတ်ချင်းမြေရဲ့အခန်းအရင်နေတယ်လေဝတ္ထုထဲမှာလဲတခြားဟိုပေါ့အဓိကမပုံးရီလေးရဲ့ဇက်ပေါ့မပုံးရီနဲ့ဟိုကိုခတ်နေရကိုကြဆွဲနေရမျိုးဇက်သူတို့နှစ်ယောက်ဇက်အဲဂျန်တဲ့လူတွေကကြတော့နည်းနည်းစီပဲပါတာတကားလုံးမှာနည်းနည်းစီပဲပါတာဆိုတော့ကျွန်မအစားတခြားလူထည့်လဲရတယ်ဘသူထည့်ထည့်လဲထည့်လို့ရတာပေါ့နော်ဒါမျိုးခါသုံးလုံးရဲ့ပထမအောင်ဆုံးဇက်လန်းတွဲအနေနဲ့ကိုခတ်အမှတ်တရဖြစ်စေခြင်းနဲ့ကျွန်မကိုလည်းပါစေခြင်းနဲ့ဆိုတော့ဒါရိုက်တာကျွန်မပါတော့နောက်ထပ်အခန်းနဲ့ထပ်ချက်ပေးတယ်ကျွန်မအဲ့လိုမျိုးလဲတိတ်တော့မဖြစ်စေခြင်းပေါ့နော်။ဘာလို့ဆိုကျမကိုလည်းအားနာတာပါတယ်။နောက်တစ်ခါကျမမလို့တီးတန့်လုပ်ပေးရတာမျိုးလည်းကျမတို့ရှင်တန်းမှာအခွင့်အရေးယူသလိုမျိုးခံစားရတယ်လေနော်။အဲဒီတော့တိတ်ဖြစ်ခြင်း။ဒါပေမဲ့ဘလို့မှညင်လို့မရ။ရေကူးရေးအဖြစ်ကတော့အမတ်တရဆိုတာတော့ဟိုကျမတို့ဟိုဟာလေးကားတိုင်းရိုက်တိုင်းမှာတော့ဒါကိုယ့်ရဲ့မိသားစုအလုပ်လိုပဲပေါ့နော်။ဒီကိုဒီရုပ်ရှင်လောကအနုပညာလောကတစ်ခုလုံးကကိုနဲ့တွေ့ရတဲ့အချိန်ကအများများတယ်လေကိုမိသားစုအရင်လိုဖြစ်နေတာကိုတကယ်အပြင်ကမိသားစုတော့မှတွေ့ရတဲ့အချိန်ကနည်းသေးတယ်လေအဲ့လိုမျိုးဆိုကိုဒါကိုမိသားစုဒီအချင်းချင်းတွေ့ဆုံနေရတယ်ဆိုတော့အသေးစိတ်နဲ့အမြဲတမ်းနှွေးထွေးမှုကအမှတ်တရပါပဲ။အော်ကျွန်မမျက်နာကဟိုပါလေဆရာဝန်ကတော့ကျွန်မမျက်နာကိုပုံမှန်ပြန်ဖြစ်ဖို့အတွက်6လကြာမယ်ဆိုပြီးဆာဂျရီလုပ်ပေးလိုက်တာပေါ့။အခုကျွန်မ3လရပြီဆိုတော့ရောင်နာတွေတော့မကျသေးဘူး။နေနေတော့တက်တာအဲလုံမယ်ဆိုတော့တော့လုံမယ်ဆိုတဲ့စိတ်နဲ့သွားတာပေါ့နော်တကယ်တမ်းခွဲကန်းဝင်ကန်ကြီးကြတော့လဲဟိုကျမအသက်အရွယ်အရမိစေက၄နာရီလောက်ပေးရမယ်ဆိုတော့အတိကတော့ကွန်မန့်ထုံးကတော့တအားဖြတ်တယ်ပြန်မနိုးလာမှကြောက်လို့သူပြောမှကျမတော့နည်းနည်းဇောချွေးတွေပါပြန်ပြီးတော့တရားတွေပါမှတ်ပြီးတော့အမတော်ဆဟိုပြန်မနိုးလာရင်လဲတရားလေးနဲ့သွားရတယ်ဆိုတဲ့စိတ်ပေါ့နော်တရားမှတ်ပြီးတော့သွားတော့ဘာမှတော့မဖြစ်ပါဘူးအဲမြန်မာတက်ရတဲ့အကြောင်းရင်းဒီပါးရိုးတွေတက်နေလို့လေပါးရိုးတွေကအခုလည်းမကြသေးဘူးဒီပါယိုးတွေကကျမရှိရပါယိုးတစ်ပုံမြင့်နေတော့မြန်မာ area ရဲ့အောက်ထက်ကိုသူရောက်တယ်လေဆိုတော့ကွဲလို့တဲ့သဘောနဲ့တတ်တာပါအာဒီနှစ်ထဲမှာကျမအခုလက်ခံထားတာရှိတယ်ကျမအရင်တော့ကတော့လဲဟိုပြောတစ်ချိန်လုံးတွင်တွင်ပြောခဲ့တာဒီတစ်နှစ်ကိုနှစ်ကားလောက်ပဲရိုက်တော့မယ်ဆိုတဲ့သဘောပြောတာပေါ့နော်အဲ့ဒါပြောရတဲ့အထိပယ်ကလည်းကျမကတကယ်ခိုင်းတဲ့ကားလာမှပဲလက်ခံမယ်ဆိုတဲ့သဘောမျိုးနဲ့ဖြစ်အောင်တမင်သွားလိုက်တာအခုကျကျွန်တော်တကယ်ခိုင်းတဲ့က3ကားဖြစ်တော့3ကားလုံးလက်ခံတာမေလာတီကျွန်မလက်ခံတာ3ကားရှိပါတယ်မျက်နှာအမူအရာလေးနဲ့ပဲစကားသိမ့်မပြောရပဲနဲ့မျက်နှာ expression နဲ့ပဲကိုယ်ခန်းနေအားလုံးတရုပ်ဆောင်ရတဲ့ဟာပါတယ်အဲ့ဒါမျိုးကျွန်မသိကြိုက်တယ်လှုပ်လဲလှုပ်ချင်တယ်အဲနောက်တစ်ခုကကျတော့ suspense ပေါ့နော် suspense ဆိုလို့ရှိရင်ကျွန်မရဲ့မာမာထန်တာမျက်နှာကိုသူတို့အသုံးပြုချင်တယ်နဲ့တူအဲနောက်တစ်ခုကကျတော့ action ကတော့ဟာပေါ့အဲ gangster အမျိုးသမီးမှအတူပေါ့